လာပါရှင်။မြန်ခွေတိုကနောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ Bitcoin တဝက်ဝက်ပြီးပြီးဘာဆက်ဖြစ်မှာလဲဆိုတဲ့သတင်းနဲ့အတူနောက်ပိုင်းကြံအောင်မဲ Telegram ဖခင်ကြီးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒီမှာကတော့စီစဉ်တင်ဆက်သူ Admin Kiki ပါ။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ Bitcoin တဝက်ဝက်ပြီးပြီးဘာဆက်ဖြစ်မှာလဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။လေးနှစ်တခါပေါ်လွန်လာတဲ့ Bitcoin Heavy Event ကတော့ April 20ရက်နေ့မနက်6နာရီဝန်းကျင်မှာပဲအောင်မြင်မြင်နဲ့ပြီးဆုံးသွားခဲ့ပါပြီ။ Heavy အပိတ်မှာတော့ Bitcoin Miner တွေအနေနဲ့အရင်က Transaction Block တစ်ခု Mine ပြီးတိုင်းမှာ Mining Reward အဖြစ် 6.25 BTC ရနေရတာကနေ 3.125 BTC ပဲရကြတော့မှာပါ။ Bitcoin ဈေးကတော့ Heavy ကိုတိတ်ပြီးစိတ်ဝင်စားဖို့မပြပဲဒေါ်လာ 64K ဝန်းကျင်မှာပဲဈေးငြိမ်နေပါတယ်။ဒါပေမဲ့တမိုင်းကြောင်းတွေအရာလဲ Heaven ပေးရနဲ့ Bitcoin ဈေးကထိုးတက်ကြတာမျိုးမဟုတ်ဘဲတစ်နှစ်တန်တီးနှစ်နှစ်တန်တီးအချိန်ကာလတစ်ခုကြာပြီးမှဈေးတွေတစ်ဖြည်းဖြည်းချင်းတက်လာလင်းရှိတာကြောင့် Heaven ကိုပြီးရင်ပြီးရင်လို့ဒါမှတ်ကြရမှာဖြစ်ပြီးနောက်တော့က Bitcoin ရဲ့လေးခုမြောက် Heaven Event ကိုမျက်ဝါးထင်ထင်မြင်ခဲ့ရတာကွာလို့နောင်နာနောက်သားတွေကိုပြန်ကျင်လို့တော့ရနိုင်ပါတယ်ဒါပေမဲ့Bitcoin Heaven ပြီးနောက်ပိုင်းအကျိုးဆက်တွေကိုပထမဆုံးခန်းစားကြရမှာကတော့ Bitcoin Miner တွေဖြစ်ပြီး Mining Reward ရှော့ချသွားတဲ့အတွက် Bitcoin ဈေးတွေထောင်မတက်မချင်းအမြတ်အစိုးနှင်းသွားတဲ့ဒဏ်ကိုခန်းစားကြရမှာပါ Bitcoin Heaven နောက်ဆက်တွေကိုကြိုတင်ပြင်ဆင်တဲ့အနေနဲ့ Riot Platform မျိုး Bitcoin Mining Fan ကြီးတွေကတော့ Mining ဆက်တွေအတိတ်ထက်တက်စင်တာမျိုးလုပ်ခဲ့ပေမဲ့တချို့ Mining Fan တွေကတော့အမြတ်အစိုးနှင်းသွားရင်ပိတ်သိမ်းသွားတာမျိုးတွေရှိလာနိုင်ပြီးမိုင်းနာမလောက်လောက်တာမျိုးတွေဖြစ်လာနိုင်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နောက်ပိုင်းကြံအောင်မဲ့ Telegram ဖခင်ကြီးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Telegram ဖခင်ကြီး Pavel Durov ကတော့ Tumblr ချင်းနဲ့ Telegram တို့ကိုအချင်းဆက်မိမိနဲ့အသုံးချဖို့အစီအစဉ်တွေတဖန်ချပြလာပါပြီ။ Telegram ပေါ်က sticker တွေ emoji တွေကို NFT တွေအဖြစ် Tumblr ချင်းပေါ်မှာ mail လို့ရနိုင်ဖို့ပြင်ဆင်နေကြောင်းtoken 2049 event မှာပြောလာပါတယ်တကယ်တော့ Telegram ပေါ်မှာရှိသမျှအရာတွေကို digital token အဖြစ်အသွင်ပြောင်းပြီးဝင်ဝင်နှမ်းချောင်းဖန်တီးနိုင်ဖို့ကို drop တို့ပြောနေခဲ့တာကြာပြီဖြစ်တယ်လို့လက်တလုံးမှာတော့ Telegram ကြောင့်ညာဝင်ဝင်ခွဲပေးတာနဲ့ Telegram business တို့ account အထည်ပေါ်လာခဲ့ပါပြီ user တွေကိုဝင်ဝင်နှမ်းချောင်းဖန်တီးပေးတဲ့နေရာမှာတော့user data တွေကိုကြညာရှင်တွေစီရောင်းစားပြတဲ့တခြား social media platform တွေလိုမျိုးမဟုတ်ဘဲ Telegram app network ကရတဲ့ဝင်ဝင်တွေကိုခွဲဝေပေးမဲ့ပုံစံမျိုးသုံးသွားမှာဖြစ်ကြောင်း Durov ကဆိုထားပါတယ် Tableau chain ပေါ်မှာလဲပတ်နေတဲ့ကြောင်ရဈေးကွက်ဟာဝင်ဝင်လမ်းကြောင်းအနေနဲ့ဒေါ်လာဘီလီယံနဲ့ချေရှိလာနိုင်ပြီး content creator တွေကအစ community ကြီးတွေကအစ user အမျိုးအစားအတ္တိစီကိုကြောင်ညာဝင်ဝင်ခွဲပေးနိုင်ဖို့ကိုလည်း Durov ကခံမှန်းထားပါတယ်။ဒါအပြင် application developer တွေနဲ့ merchant တွေကိုလည်း Telegram ထဲမှာအယောင်အုပ်ဝယ်တွေလုပ်လို့ရနိုင်အောင်ဖန်တီးပေးထားတာဖြစ်တယ်လို့ Stripe လိုမျိုး payment provider တွေကနေတစင်ဝေပေးချေလို့ရနိုင်မှာဖြစ်ကြောင်းလည်းကြေညာထားပြီး Tumblr ချင်းရဲ့ native token TAM နဲ့ဝေပေးချေလို့ရနိုင်မှာပါ။ TAM token ဟာလည်း2023နောက်ပိုင်းကစလို့ market cap ကြီးလာနေပြီအခုဆိုရင်ကိုကိုမြောက် market cap အကြီးဆုံး cryptocurrency ဖြစ်နေပါပြီဒီဆောင်ပါကိုတတိအချက်အလက်မျှဝေဖို့အတွက်သာရည်ရွယ်ပြီး cryptocurrency တွေကိုအယောင်ဝယ်လုပ်ရမှာကိုယ်တိုင်လေးလာစစ်သုံးသပ်ပြီးမှအယောင်ဝယ်လုပ်ကြဖို့တိုက်တွန်းပါတယ်ဒါကတော့မြန် crypto ရဲ့နောက်ဆုံးရရှိထားတဲ့တတိနေ့ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကောင်းသောနေ့လေးဖြစ်ပါစေရှင်